ကျအလိုမျိုးပေါ့စီးပွားရေးဘိုင်းကိုပို့ပြီးလှုပ်ရှင်တဲ့အလိုမျိုးပေါ့ပြဆိုင်ရှာတဲ့သဘောကြရဲဆိုတော့business woman တယောက်ဖြစ်ရှင်တယ်အလိုမျိုးတော့ menu မှုလို့ပဲကြိုက်တာပါတည်ရမလားအဲဒါပေမဲ့ menu ဆိုရင်တော့တိုက်ခိုက်ခြင်းများလူတွေများတယ်လीเนาะအဲ့တော့လေဘာမှလည်းမပြောလို့ပါဘူးတည်ရမလားအရှိမလည်းအများကြီး menu ကြောင်းဖြည့်ပြီးပြီလေအဲ့မှလည်းအဲ့လိုမျိုးပေါ့ဝေးမျိုးလေးတွေတိုက်ကြရသူလည်းရှိတယ်ဆိုတော့အဲမျိုးမျိုးပေါ့ဒါပေမဲ့ငယ်တော့လေးတစ်ခုပေါ့ကိုကကိုရဲ့ဒီ menu ကြောင်းပဲပြောတယ်တခြားဘယ်တင်းမှမပုတ်ခတ်ဘူးပေါ့เนาะအများကြီးကွာခြားပါဘောနော်ဘာလို့လဲဆိုတော့ဒီခလေးဘွားတော့ကျတော့ခလေးလိုတရုပ်ဆောင်ခဲ့ရတာပေါ့နော်အာဒီဘက်ဘာမှဆိုရင်ငယ်လေးအဲ့လိုမျိုးစီးရီပြောကြောင်ညာလေးတွေရိုက်ခဲ့တယ်ဒါပေမဲ့အာကွာတာတော့အများကြီးကွာပေါ့နော်ဆိုတော့ခလေးရိုက်တင်နေလေးလုံးလို့မရတော့ဘူးအာကွာဆယ်ကျော်သက်ဖြစ်လာပြီဆိုတဲ့အခါကျတော့အဲ့လိုမျိုးပေါ့နော်ဆယ်ကျော်သက် item လေးတွေလုံးရရဲအထူးခြားမှုတွေကတော့အများကြီးပေါ့နော်အာဘာဖြစ်ဖြစ်ကွာတော့အခုချိန်မှာလေ့လာတင်ယူစူးစမ်းနေစေပေါ့ဟုတ် pressure တွေကတော့ရှိတာပေါ့အမှုပညာသမားတိုင်းရှိကြမှာပါဘာလို့လဲဆိုတော့ဥပမာကျော်တဲ့သူတွေခွာတူလည်းရှိရဲ့ဒီအနုမညာလောကကတော့ရှုပ်ပါရဲ့ဆိုတော့အနုမညာလောကကဝင်ပြီဆိုရင်လည်းဘယ်လိုမှထွက်လို့မလွယ်တော့ဘူးအဲ့လိုမျိုးပေါ့နော်တကယ်ဝင်ပြီဆိုလဲကိုယ့်ကိုဆုံးဖြတ်အချက်ချမှာရမှာဆိုတော့အဲ့လိုမျိုးလေးပေါ့နော်ငယ်ကတော့ဒီကလေးတယောက်ဆောင်နေတက်တာဖြစ်တဲ့အတွက်ဟိုအရင်ကြီးကြီးမားမား pressure အဲ့လိုတော့မရှိဘူးအဲဒါပေမဲ့ကိုယ့်ကိုတစ်ခါလေးကြားလို့ရှိရင်ကိုဖြစ်ချင်တာလေးမဖြစ်သွားတဲ့အခါမျိုးလေးဆိုရင်တော့မေတို့ဖေတို့ရင်ဖွင့်ပြီးပြောပြရဲအဲ့လိုမျိုးလေးပေါ့နော်အတစ်ခါတော့မှအဲ့လိုမျိုးမှာမီဒီယာမှာလည်းမသိငိုဘူးတယ်အဲ့လိုကဆိုလဲတစ်ခါမှအဲ့လိုမျိုးပေါ့အကူကိုအားငယ်တဲ့ဟာယူပြိတက်ကိုလည်းမပြောချင်မပြောပြချင်ကိုကကိုပြောပြောရှိရှိနေတယ်ငဲတိုက်ကကြာလို့ပုံပုံနေနေရှိတယ်အဲအဲ့လိုမျိုးဆိုတော့အဲ့လိုမျိုးပေါ့အရေးကြီးဖုံးကွယ်တာမျိုးလည်းမရှိဘူးဆိုတော့အဲအဲ့လိုမျိုးပါအခုချိန်ကြီးတော့ pressure ကြီးမားမားရေလို့မရှိပါဘူးစိတ်ထဲမထားဘူးအဲ့လိုမျိုးပေါ့နော်ဟိုတခုဖြစ်တယ်မမေ့ဘူးပေါ့နော်အူဆုံးပြောပြလိုက်တယ်ပြပြပြီးအဲ့လိုဖြစ်ငိုလဲငိုချလိုက်တယ်အဲ့လိုမျိုးပေါ့နော်အပီပြီးသွားတာပဲစိတ်ထဲမထားငါတူတော့ငါတော့လှုပ်လို့တူတော့ပြန်လှုပ်မအဲ့လိုမျိုးလည်းခေါင်းနဲ့မရှိဘူးအဲ့လိုမျိုးရေးချင်ကကိုယ်စိတ်ကရှင်းရှင်းလေးထားဖို့ရေးဟိုပေါ့နော်ဟိုအကောင်းဆုံးပဲပေါ့ကိုစစ်စစ်စိတ်ရှင်းရှင်းထားမှဒါလေကိုအရှိစက်ပြေကိုဘာလုပ်မယ်ကိုရဲ့ plan လေးတွေအကောင့်ထဲဖုံးနိုင်မှာပါအဲ့လိုမဟုတ်ပဲနဲ့ကိုစိတ်ကရှုပ်ထွေးနေတယ်အဲသူကငါ့ကိုလုံးလုံးငါကသူ့ဘယ်လိုပြန်လုပ်ရမလဲအဲ့လိုမျိုးအညှူတွေအာဃာတတွေထားမယ်ဆိုရင်ဘယ်လိုလဲဆိုတော့ကိုအရေးကြီးတာကိုမျက်နှာမှာတပ်ပေါ်ရပေါ့နော်ကိုစိတ်ရှင်းရှင်းထားမယ်ဆိုမျက်နှာလေးရဲ့ကြည်ပြီးတော့ပရိတ်သတ်တွေကလည်းပို့ပြီးတော့ချစ်မယ်အဲ့လိုမျိုးလေးရောထင်တယ်ဟုတ်အဲ့ငငယ်တော့မဟုတ်ပါငယ်တို့အဲ့လိုမျိုးပေါ့နော်ဒီကြောင်းတက်တဲ့အရွယ်တုန်းကပေါ့နော်အမှစပြီးတော့ကြည်ရပေါ့နော်ကြည်ကြည်တာဆိုတော့ you know TV ခစ်ကို TV တို့ဒီ channel စားဆောင်နေခစ်ဆိုတော့အဲ့မှာစပြီးတော့ဒီဘောလုံးသမားကြီးတွေ့လို့ရှင်ဖေကြီးကိုမေးတယ်အဲ့ဒါဘာတူလဲဆိုတော့အစတော့လို့အသင်းကြီးကအများကြီးကိုမင်းကလေးဆိုတော့လည်းမသိအသင်းကြီးကအများတော့အဲ့လိုမျိုးဒီနိုင်ငံအသင်းကြီးလည်းအများကြီးရှိရဲဆိုတော့အဲ့လိုမျိုးတေချာတော့မသိရဲ့အချိန်မှာဒါဖေကြီးကိုမေးတယ်အချိန်မှာဖေကပြောပြရဲအနောက်လည်းကြ main fan ဖေကြီးကလည်း main အစသဘောကြသူကခုမသဘောမချတော့အစသဘောကြဆိုတော့အဲဟုတ်ပြီဆိုငါလည်းမန်ယူလိုက်ပြောကြည့်ရဲအဲ့ငယ်စတိုက်တွန်းကဆိုတော့ဒါရွန်းနေရှိသေးရဲ့လीနော်အဲ့တော့အဲ့ရနေပြောစကြိုက်ရင်းနဲ့မှာတဖြည်းဖြည်းနဲ့အဲ့လိုမျိုးပေါ့နီးပြရဲပြောင်းလာရဲဆိုတော့ကိုကတော့မန်ယူမှုလို့ပဲကြိုက်တာပါတည်ရမလားအဲဒါပေမဲ့မန်ယူဆိုရင်တော့တိုက်ခိုက်ခြင်းများလူတွေများတယ်လीနော်အဲ့တော့လေဘာမှလည်းမပြောလို့ပါဘူးတည်ရမလားအရှိမလည်းအများကြီးမန်ယူကြောင်းဖြည့်ပြီးပြီလေအဲ့မှလည်းအဲ့လိုမျိုးပေါ့ဝေးမျိုးလေးတွေတိုက်ကြရသူလည်းရှိတယ်ဆိုတော့အဲမျိုးမျိုးပေါ့ဒါပေမဲ့ငယ်တော့လေးတစ်ခုပေါ့ကိုကကိုရဲ့ဒီမန်ယူကြောင်းပဲပြောတယ်တခြားဘယ်တင်းမှမပုတ်ခတ်ဘူးပေါ့နော်အဲ့လိုမျိုးလေးတစ်ခုရရှိကိုအတင်းမကအကိုအတင်းကိုကိုဆုံးမမှရှိမယ်ပြီးလို့ရကိုအတင်းကိုကိုမြှောက်ပြောတာလည်းရှိအဲ့ဒီလိုမျိုးတွေပေါ့တခြားအတင်းကိုတော့အဲရှုံချပြီးပုတ်ခတ်တာမျိုးလည်းမလုပ်ဘူးပေါ့နော်အဲ့ဒါတော့မကောင်းလို့ထင်တယ်ကိုအတင်းကိုပဲကိုအဲဒါယုံကြည်ကြည်နဲ့ပေါ့အားပေးမယ်ပေါ့ဟုတ်အဲ့ဒါကြောင့်တော့ဒီကိုဗစ်ကာလတုန်းကဆိုတော့ဒီ shooting တွေနားရရဲ့ရိုက်ကွင်းတွေမလုပ်ရဘူးဆိုတဲ့ခါကျတော့အစားတော့ငါတို့ဒီဆိုင်ဖွင့်မှုလုပ်သေးတယ်လုပ်သေးတော့ဒါပေမဲ့အရင်ကြီးအဆင်မပြေဘူးအဆင်မပြေတဲ့ကာလဖြစ်နေတဲ့ခါကျတော့လူတွေလည်းအဲ့တော့ဆိုအပြင်းလည်းမထွက်ကြအောင်ဆိုတော့အိမ်မှာပဲ online ကနေမှာစားကြကိုရီတော့မှ online ကနေမှာစားတယ်ခစ်ဖြစ်နေတော့အဲ့ဆိုရင်တော့လို့ online ကနေတခုခုတော့လုပ်ချင်နေပေါ့နော်ဆိုတော့အဲမာလာရှန်ကိုစပြီးစဉ်းစားမိတယ်ပေါ့နော်ဒီမာလာရှန်ကိုနဲ့ရှုရှဲအထောင်းနေဆိုတော့ main clip တော်တော်များများကြိုက်တယ်ဒါပေမဲ့ယောက်ျားလေးလည်းကြိုက်ပါတယ်တဲ့မလားအဲ့လိုမျိုးအခုချိန်ဆိုပူရောင်း trend ဖြစ်နေ
နေပြအဲ့ဒါနေပြတဖြည်းဖြည်းနဲ့ငုံစပြီးလှုပ်ရင်းနဲ့မှအဲ့လိုမျိုးပေါ့ဒီအင်ဂျက်မာလန်ရှန်ကော့နဲ့ရှူရှဲထောင်းဆောင်ဆိုပြီးတော့ဖြစ်သွားပါဘောနော်အဲ့ဒီ Facebook မှာလည်း page လေးရှိတယ်အဲ့ဒါငယ်ကိုယ်တိုင်လည်းဒါတေချာလေးရောင်းပြီးဖြစ်တယ်ပေါ့နော်ဆိုတော့ကိုယ်ရဲ့ချစ်တဲ့ fan တွေကလည်းအားပေးတယ်ပြီးလို့ရှင်အဲ့လိုမျိုးပေါ့ဒီမာလန်ရှန်ကော့ကိုပဲကြိုက်တယ်တဲ့ customer တွေကလည်းရှိတယ်ရှိလာတယ်ပေါ့နော်အဲ့တော့ဒီ Facebook မှာဆိုလဲဒါ page ကနေပြီးတော့မှာယူတဲ့သူလည်းအများကြီးရှိတယ်ပြီးတော့ကိုယ့်ရဲ့အမှုပညာအမောင်နှမတွေလည်းအားပေးကြတယ်ပေါ့နော်ဆိုတော့ဘာဖြစ်ဝမ်းသာရဲဆိုတော့ကိုယ်ကဒါပြောမယ်ဆို support လုပ်ပေးရတယ်ပါတယ်ပေါ့နော်တချို့ဆိုရင်တော့ကြော်ညာပြီးတင်ပေးကြပေါ့နော်ငယ်တော့မှအားနာလို့ဒီချိန်ဒီကာလမှာအဲ့လိုမျိုးကြီးအဲသူတို့ကဝယ်လဲစားသေးတယ်တမလားကြော်ညာခိုင်းတာじゃအားနာရじゃသူတို့ကအဲ့လိုမျိုးလေးတင်ပေးရဆိုငယ်အရန်ဝမ်းသာရပေါ့နော်ပြ feedback လေးလည်းအရန်ကောင်းတယ်ဆိုတော့အခုချိန်ပေါ့နော်ငယ်တို့ဒီဆက်လုပ်ဖို့အားလည်းရသွားပေါ့ဟုတ်မဟုတ်ပါဘူးဟောဆာရိတ်တက်ကတော့ငဲလို့ထင်တာပေါ့နော်ဟောဒီလိုပေါ့နော်သုံးသားမိသုံးယောက်အရင်ဆုံးတိုင်မီမီလောက်တာပေါ့နော်လုံငင်းနဲ့မှအဲ့လိုမျိုးပေါ့မမနဲ့မမီနဲ့တော့အဓိကလောက်တာပေါ့နော်ဒါပေမဲ့အခုမမတော့တခြားလောက်ရှိရခါကျမမီနဲ့ငင်းနဲ့ပဲလောက်ဖြစ်တယ်ဒါပေမဲ့မီကအဓိကလောက်တယ်ငင်းကတော့ဝိုင်းကူယုံမှာအော်လာများမှာပဲဝိုင်းကူဖြစ်တာများအဲ့လိုမျိုးပေါ့ဟိုငယ်ကြတော့အရန်ကြီးတော့လည်းမလုပ်တော့ဒါပေမဲ့တင်ပေးရင်တော့လည်းလုပ်တတ်ပါတယ်အရန်ကြီးခက်တာတော့မဟုတ်ဘူးနော်ဒါပေမဲ့လိုမျိုးပေါ့မာလန်ရှန်ကော့ကအမေများတယ်အခုဆိုပို့ဆိုတာပေါ့ကုန်စည်နှုန်းတွေကအရန်တက်တဲ့အခါကျတော့ကို့မာလေးဆက်ရောင်းရမလားဒါမှမဟုတ်ပဲဒီဟာကြီးကိုပိတ်လိုက်ရတော့မလားဘာလို့ရမှန်းဟုတ်မသိရတီလားအဲ့လိုမျိုးပေါ့မီနူးတွေပြောင်းတော့လဲအော်ဒီကတ်စတမာရဲ့စားပါမလားပေါ့နော်ဆိုတော့စဉ်းစားနေအဲ့မီနဲ့အပြန်ပြီးအခုတိုင်မယ်မီနူးတွေလည်းအော်ပြောင်းမှဖြစ်မယ်လို့ဒီကုန်စည်နှုန်းတွေကြတော့လည်းဘလို့မှအဆင်မပြေဘူးဖြစ်နေတော့လေဆိုတော့အကုန်လုံးလည်းဒါနားလေမှာမှဒီဈေးရောင်းတဲ့သူတွေရောအကုန်လုံးပေါ့ဒီအင်ရှင်မရတဲ့နားလေလေးဆိုတော့ဒီကုန်စည်နှုန်းတက်တဲ့အချိန်မှာငါတို့လည်းပေါ့နော်ဟိုပို့ပြီးတော့လည်းမယူချင်ဘူးပြီးတော့ရှင်တော့ဒလီဒလီကြရလဲလို့ကားကြီးလည်းဈေးတက်တယ်စီဈေးလည်းတက်ဆိုတော့အကုန်လုံးဘာဒီဖြစ်နေမှန်းမသိလိုက်တက်တော့လीအဲတချို့ကြတော့လည်းမှမစားတော့တချို့ကြတော့လည်းမှစားပြီးတော့ဈေးစစ်တယ်အဲ့လိုမျိုးတွေပေါ့နော်ဆိုတော့အဲဒီဒလီကြီးပိုင်းကြတော့ငါတို့ကယူရအောင်ဒလီအပ်ပေးတာဖြစ်တဲ့အတွက်သွားပြီးတော့လည်း short ပေးလို့မရအောင်အဲ့လိုမျိုးသူတို့တောင်းတဲ့ဈေးကိုလည်းငါတို့ကလုတ်ပေးရဖြစ်တယ်ဒီဘက်ကဒလီတမားနဲ့လည်းညှိရတယ်ဒီဘက်က customer နဲ့စကားပြောရဆိုဂျားရီကအဲ့လိုမျိုးပေါ့နော်ငါတို့ရောင်းနေတူတွေကအဲ့လိုမျိုးပေါ့စကားတွေပြောရဆိုတော့ဘာတို့ဘူးမှာတော့အဲ့လိုထိကိုက်နေအောင်လို့မလုပ်ရှင်ဘူးပြဿနာလည်းမဖြစ်ချင်ဆိုတော့အဲ့လိုမျိုးအေးစေးစေးလေးနဲ့ပဲအလုပ်ချင်နေငယ်စုလည်းအခုပေါ့နော်အဲ့လိုမျိုးမာလန်ရှန်ကောလည်းတေချာလေးအဲ့လိုမျိုးဒီကုန်စည်နှုန်းတက်နေတဲ့အချိန်မှာတေချာလေးလုပ်ပေးချင်လို့အဲပေါ့နော်ကိုယ်အတွက်ကောဒီ customer အတွက်ကောပေါ့နော်တေချာလေးပြင်ကြည့်ပြီးဈေးနှုန်းလေးရင်းနေလေပြန်ပြီးတော့လည်းလုပ်ပေးပါအောင်မယ်လို့အဲ့တော့ဟိုတို့ချောကြပါဘောနော်တို့ကတော့မေးပါလေဈေးနှုန်းလေးပြင်ထားလားဈေးဘောနော်ကုန်စည်နှုန်းတွေတက်နေလို့အဲ့လိုလေးတော့မေးတချို့ကြလဲဟိုမလားဈေးတက်တယ်သွားပြောဟဲ့ဈေးကတက်သွားလားလို့အဲ့လိုပြောမဲ့သူတွေကရှိရဲဆိုတော့အခုချိန်ကြီးတော့စဉ်းစားနေုံပဲအဲ့လိုမျိုးဒီနုပညာဘောနော်ဟိုရင်ကလေးကဒီနုပညာနဲ့မလုပ်ဖြစ်ဘူးဆိုရင်တော့ဘာလို့ဖြစ်မလဲဆိုငယ်ကကြတော့အဲ့လိုမျိုးပေါ့စီးပွားရေးဘိုင်းကိုပို့ပြီးလုပ်ရှင်တဲ့အဲ့လိုမျိုးပေါ့ပတ်စံရှာရသဘောကြရဲဆိုတော့business woman တယောက်ဖြစ်ရှင်တဲ့အဲ့လိုမျိုးပေါ့ကိုယ့်ကို online shop ပဲဖြစ်ဖြစ်ပေါ့နော်ဒီချိန်မှာ online shop ဆိုတော့ online shop ပေါ့အဲ့လိုမျိုးလေးတစ်ခုခုပေါ့နော်ကိုစီးပွားရေးအဲ့လိုဇောက်ချလုပ်ရှင်တဲ့မမေနဲ့မမတို့နဲ့ပူးပေါင်းပြီးအဲ့လိုမျိုးလေးလုပ်ရှင်တဲ့ပေါ့နော်ဒီအနုပညာသာမလုပ်ခဲ့ရင်ပေါ့နော်ညီစီချင်းနဲ့ပုံစံလာညီစီနဲ့ပုံစံကြတော့ဒါသူတို့ကြတော့ငါ့ကိုဘယ်လိုခံယူထားလဲတော့ငါလည်းမသိဘူးဘောနော်အဲဒါပေမဲ့အဲ့လိုမျိုးပေါ့ဆယ်ကျော်သက်မင်းသမီးလေးတယောက်အနေနဲ့တော့ညီစီချင်းနဲ့ဆိုတော့ငယ်ရလဲအခုချိန်မှာဒါစူးစမ်းနေတယ်ဘောနော်စူးစမ်းနေဆိုတော့ပရိသတ်တွေလည်းတိမမငယ်ငယ်ဘောနော်ငယ်ဥမာကငယ်ကိုကန်လန်လာလေးရှိငယ်လောက်တယ်ဟိုတနေ့ဆို MTV လေး MTV လေးရိုက်ဖြစ်တယ်ဘောနော် MTV လေးလည်းထွက်တယ်ဆိုတော့ဒါပရိသတ်တွေလည်းမတူတဲ့ပုံစံလေးလည်းမြင်ရတယ်ဘောနော်ဆိုတော့အာကိုကတော့ဘောနော်ဟိုတက်နိုင်တာလေးဘောနော်ကိုပရိသတ်ကိုချပြကျနာလေးလှုပ်ချင်တာလေးတော့အများကြီးလို့ရှိရပါတော့ပရိသတ်တွေကိုကြတော့ငယ်ကနေပြီးတော့အဲ့လိုမျိုးပေါ့ဆယ်ကျော်သက်မင်းသမီးလေးတယောက်အနေနဲ့မြင်စေချင်တယ်ပေါ့နော်အဲဘာဖြစ်လဲဆိုရင်ငယ်တို့ကြတော့ဗောနော်ဒီကလေးတယောက်ဆောင်တက်လာဖြစ်တဲ့အတွက်ပရိသတ်ရဲ့အမြင်မှာပေါ့နော်အဲအဲ့လိုမျိုးကလေးတယောက်လိုမြင်မှာတော့စိုးတယ်ပေါ့နော်ဘာလို့ဆိုတော့ငယ်ဆိုလဲကိုအသက်20ရောက်သွားပြီဆယ်ကျော်သက်တောင်ဟုတ်တော့ထိတ်စီးလဲပြောင်းသွားပြီဆိုတော့ဒါပရိသတ်တွေကလည်းငါ့ကိုအဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးအချစ်ပေးကြမယ်လို့တော့ယုံကြည်ပါတယ်တချို့ကြတော့အဲ့လိုကလေးပုံစံလေးကိုပို့ပြီးချစ်ချာတယ်လည်းရှိရဲတချို့ကြဒီဘက်ပိုင်းအသက်ရွယ်လေးကိုချစ်တာမျိုးလေးရှိရဲဆိုတော့ကြရလဲအာပိတယ်လောက်တာအဲ့လိုမျိုးပေါ့နော်ဟိုအဲ့လိုမျိုးအာပိရဲ့ fan လေးလည်းတကယ်ကိုချစ်ပါတယ်လို့ဘာလို့ဆိုတော့ဒီနေ့ဒီချိန်အထိပေါ့နော်ဒီနေရာမှာအဲ့လိုမျိုးလေးရက်တီလာနိုင်တာဆိုတော့လည်းဒါကိုယ့်ရဲ့ fan လေးကြောင့်လည်းပါတယ်ဆိုတော့ငါအမြင်နဲ့ပေါ့နော်အာ fan လေးအတွက်အများကြီးလည်းပို့ပြီးကြိုးစားပါမယ်လို့ဟုတ်ပြီးလို့ရှိရင်လည်းတို့ဖြစ်စေခြင်းနဲ့နေရာလေးတနေရာကိုလည်းရအောင်လည်းကြိုးစားပါမယ်လို့အဲ့ဒါပြောချင်ပါတယ်ဟုတ်